ပြန်မဲစပင်းစီပြန်ပွဲကိုဇူလိုင်26ရက်ကသူဝနာဘောလုံးကွင်းပတ်လန်နဲ့ကန်တော်ကြီးတို့မှာပြုလုပ်ခဲ့ပါတယ်။ပြန်ပွဲနဲ့ပတ်သက်ပြီးတော့ NBA အသင်းရဲ့ဥက္ကဋ္ဌဖြစ်သူဦးနိုင်ရဲအောင်ကအခုလိုပြောကြားခဲ့ပါတယ်။ဟုတ်ကဲ့ကျွန်တော်တို့ဒီနေ့ပွဲကတော့အထိမ့်မှတ်နေပြီပေါ့နော်။တနေ့တစ်ခါလုံးလေးရှိတယ်ပေါ့နော်။အဲ့လိုအထိမ့်မှတ်နေပြီပေါ့။အဲဟို PMA ကိုဝါသနာပါတဲ့ဝါသနာရှင်တွေအားလုံးစုဆောင်ရဲ့နေလေးပေါ့နော်အဲ့လိုအမှတ်ရနေလေးပေါ့ဟောအဓိကတော့ကျွန်တော်ဒီနေ့ကပညာပေးလေးပါတယ်ပေါ့နော်ကျွန်တော်အင်ဂျီမှာဆိုလဲဒုံးတက်ရှင်ပေါ့တယောက်နဲ့တယောက်အထီအတွေ့နေပဲပေါ့နော်ဟိုကျွန်တော်လက်တွဲလေးမနှုတ်ဆက်တော့ဘူးအဲ့လိုအတက်နိုင်ဆုံးပေါ့နော်ကျွန်တော်ဒါဟိုနောက်ပြီးတော့အဓိကကတော့ကျွန်တော်ဒီတဲမှာဖြားနာလူနာမရှိဘူးပေါ့နော်အဲ့လိုမျိုးကျွန်တော်တိုင်းတာတယ်စစ်ဆေးတယ်အဆင်ပြေတယ်ဆိုမှကျွန်တော်တို့ဒါဆက်ပြီးတော့ run နေပေါ့နော်အဲ့လိုမျိုးလေးတော့ရှိတယ်ဟိုဟန်ကြီးတွေလုတ်တယ်အဲ့လိုမျိုးပေါ့ဒီကိုဗစ်နဲ့ပတ်သက်တော့တက်နိုင်သမျှတော့ကာကွယ်ပြီးတော့ဒီနေ့ပွဲလေးလုတ်ဖြစ်တယ်ပေါ့နော်ဒီတဲက fan challenge ပေါ့နော် fan challenge ဥပမာစပိန်အားလုံးစုစပိန်တိုက်တာတို့အဲ့လိုလောင်းချန်ခုန်တာဟိုက်ချန်ခုန်တာတို့နောက်ပြီးတော့ကျိုးတန်းဝင်တာအဲ့လိုမျိုးလေးပွဲလေးတွေတော့ဒါဟိုအပြော်ပေါ့နော်အပြော်လေးအဲ့လိုမျိုးလေးတော့ကျင်းပဖြစ်တယ်ဒါမှကြာခင်မှာတော့ဟိုကျွန်တော်ဟိုဘာလို့ကျွန်တော်တက်မှတ်ထားတဲ့နေရာတွေမှာဟိုကစားကအချဲနေပေါ့နော်အဲ့လိုမျိုးဟိုရှင်းပြနေတော့ရှိပါဟို street challenge မှာကျွန်တော်တို့ကကစားကိုတက်မှတ်ထားခြင်းမရှိဘူးကြိုက်တဲ့ကစားသမားကြိုက်တဲ့ပုံစံနဲ့ကစားလို့ရတယ်အဲ့မှာကျွန်တော်တို့ဟိုဘယ်လိုပြောလဲကျွန်တော်တို့အတွေ့အကြုံရောကျွန်တော်တို့အမြင်ရောဟိုကျွန်တော်တို့ဒါခံမှန်းလို့ရတယ်ဗျာဒီခက်ခဲဘယ်လောက်ခက်ခဲတဲ့ကစားကိုဘယ်လိုကြိုးစားပြီးတော့ဖန်တီးသွားလဲပေါ့နော်အဲ့ဒီပုံမှန်မူတွေကိုကျွန်တော်တို့ဆူပေးတော့ကျွန်တော်တို့မှလည်းလိုအပ်ချက်တွေရှိနိုင်ပါတယ်ပေါ့နော်ဒါကြံပြိုင်မယ်ကျွန်တော်တို့အခုအကောင်းဆုံးနဲ့အတက်နိုင်ဆုံးတော့ဒီအနေကင်းအောင်တော့တော့လုပ်တယ်ပေါ့နော်ကျွန်တော်တို့ဒီလိုအထိမ့်မှနေလေးတော့ဒီတိုင်းပေါ့ကျိုးအဆာတော့ကျော်သွားဘူးကျိုးသားဘူးပါတယ်ဒါပေမဲ့အားလုံးကလည်းတက်ညီလက်ညီနဲ့ဟိုဖြစ်စေချင်တယ်ဆိုတော့ကျွန်တော်တို့ဟိုအကောင်းဆုံးကြိုးစားထားပါတယ်ပေါ့အကောင်းဆုံးဖြစ်အောင်လုပ်ထားပါတယ်ပေါ့ပြန်ပေါ်မှာစုရရှိတဲ့ကိုစီတူတေဟာကလည်းအခုလိုပြောချခဲ့ပါဗျာ။ကျွန်တော်ကဟို BSN BMA တိရန် Street BMA Rider စီတူတေဟာဖြစ်ပါတယ်။ကျွန်တော်ပကန်းနေလာပါ BMA တေဟာ။မြန်မာ BMA Association ကနေတင်လို့မလို့သိရအောင်။ကိုနိုင်ရေးကလည်းလမ်းပြောလို့မရ။အရင်တော့စာစီတော့ဒဏ်ရာရေးပါဖြစ်တယ်။အဲဒီတော့မစည်းကျင်နိုင်ပါလေဖြစ်တယ်။အဲ့လိုမျိုးမှနောက်ပိုင်းကျမှအဲ့လိုရထွက်တွေပါရအများလာတော့ပို့ပြီးတော့စည်းကျင်လာ။သူများစည်းရပါကျင်းရင်းနဲ့လည်းဟိုဖြစ်အားကြတယ်။ပြမေးစပင်းစီပြန်ပွဲကိုအနေနဲ့အရရကလူငယ်ကစားသမားတွေလာရောက်ရှင်ပြိုင်ကြပြီးတော့ယခုနှစ်စပင်းစီပြန်ပွဲမှာပါဝင်ရှင်တွေသူဦးရေ60ခန့်ပါဝင်ခဲ့ပါတယ်